မင်္ဂလာပါရှင်တုဒရတဂန္ဓာဇုံတင်ဆက်နေတဲ့တုဒလင်းချန်နယ်ကနေကြိုဆိုလိုက်ပါရယ်အခုတစ်ခေါက်တင်ဆက်သွားမှာကတော့မြောက်ကိုရီးယားကနေထွက်ပြေးလွတ်မြောက်လာခဲ့ပေမဲ့အမေအတွက်အဲ့ဒီငရဲကန်းတဲ့တစ်ခေါက်ပြန်သွားခဲ့တဲ့မြောက်ကိုရီးယားလူငယ်ရဲ့တဲထိတ်ရင်ဖိုးစွန်စားခရီးစဉ်အကြောင်းဖြစ်ပါရယ်စီဇန်လေးမစခင်မှာတုဒလင်းချန်နယ်ကို Like and Subscribe လုပ်ပေးသွားပါအောင်လို့တောင်းဆိုပါသေးရှင်ကင်ခန်ဝူဆိုတဲ့မြောက်ကိုရီးယားနိုင်ငံသားဟာမြောက်ကိုရီးယားရဲ့ခိုးသွင်းလာတဲ့တောင်ကိုရီးယားဇက်ကားတွေကနေတဆင့်တောင်ကိုရီးယားနိုင်ငံအကြောင်းစသိလာခဲ့သူပါခြံစည်းရိုးလေးပဲချားပေမဲ့ကဘာချင်းချားသလိုဖြစ်နေတဲ့တောင်ကိုရီးယားနိုင်ငံအကြောင်းကိုမြောက်ကိုရီးယားသားတွေဒီလိုနဲ့ပဲသိလာခဲ့ကြရတာဖြစ်ပါတယ်ဇက်ကားတွေကြည့်ပြီးသူ့မှာတောင်ကိုရီးယားကိုသွားခြင်းစိတ်တားမရစီးမရဖြစ်လာပါတော့တယ်သူဟာတရုတ်နိုင်ငံနဲ့နယ်နိမိတ်ချင်းထိစပ်နေတဲ့မြောက်ကိုရီးယားနယ်စပ်မြို့သေးသေးလေးမှာနေထိုင်ပါတယ်။သူဟာအထက်တန်းကျောင်းကိုထူးထူးချွန်ချွန်အောင်မြင်ခဲ့ပေမဲ့မိသားစုကမတက်နိုင်လို့ကောလိပ်ဆက်မတက်ခဲ့ရပါဘူး။မြောက်ကိုရီးယားမှာလူချမ်းသာတွေပဲကောလိပ်တက်နိုင်ကြတာပါ။ဒီလိုနဲ့အသက်20လဲပြည့်လာရောသူကတောင်သူလယ်သမားဘဝအလုကျန်းသမားဘဝကိုစိတ်ပြက်လာပါတယ်။သူနဲ့သူ့အမေဟာမတည်ထမင်းမတည်ဟင်းပဲစားနေရပေမဲ့အာနာရှင်အစိုးရအတွက်အလုလုပေးနေရတယ်လေ။သူကလူငယ်ပြီးပြီးကို့ဘဝတိုးတက်အောင်လုပ်ချင်တယ်၊ဘွဲရချင်တယ်၊ဝင်ငွေပုံမှန်ရှိတဲ့အလုပ်လေးလိုချင်တယ်ပေါ့။ဒါကြောင့်သူကငရဲကန်းနဲ့တူလှတဲ့မြောက်ကိုရီးယားကိုစွန့်ခွာပြီးတောင်ကိုရီးယားသွားဖို့ဆုံးဖြတ်လိုက်ပါတော့တယ်။သူဒီကနေခိုးထွက်မယ်၊သူ့ကို၃နှစ်စောင့်ပါလို့အမေဖြစ်သူအင်ဆူရူကိုပြောလိုက်ပါတယ်။အမေတကုသားတကုဘဝမှာသားဖြစ်သူကအဝေးကိုတက်ဆွန်ဆန်ဖျားထွက်သွားတော့မယ်ဆိုပေမဲ့အင်ဆူရူမှာသားကိုကြက်ဥပြုတ်လေးတစ်လုံးကလွဲလို့ဘာမှထဲမပေးလိုက်နိုင်ပါဘူးသားလို့သူကလည်းအဲ့ဒီကြက်ဥပြုတ်ကိုမစားရက်ပဲအမေလက်ထဲပြန်ထည့်ထားခဲ့လိုက်ပါတယ်ဒါအပြင်အင်ဆူရူမှာသားကိုလည်းလိုက်မပို့ဝင်ပါဘူးဒလန်တွေကနေရာတကာမှာရှိတယ်လေဒလန်တွေတိသွားမှကြောက်တာကြောင့်သူ့မှာညဘက်ညဘက်သားကိုလွမ်းလွန်းလို့ငိုချင်ရင်တောင်အတန်မထွက်အောင်ကြိတ်ငိုရတာပါသူ့ခင်ပွန်းလဲငရဲကန်းကလွတ်အောင်ဒီလိုစွန့်စွန့်စားစားထွက်သွားရင်းနဲ့အသက်ဆုံးသွားခဲ့ရရှာတာလေသားဒီလိုနိုင်ငံမျိုးမှာအယိုးမဆွေးချင်ဘူးအမေရလို့သူကပြောတယ်ဒီတော့ကျမမှာသူ့ကိုတားလဲမတားရဲ့သွားပါလို့လဲမတိုက်တွန်းရဘူးသူ့ကိုပြည့်ပြည့်စုံစုံမထားနိုင်လို့သားအတွက်စိတ်မကောင်းဖြစ်ရတာပေါ့သားကိုပြန်မတွေ့ရတော့ဘူးလို့ပဲကျမကထင်ထားတာလို့အင်ဆူရူကပြန်ပြောင်းပြောပြပါဗါးသားဖြစ်သူကင်မဟာ2016ခုနှစ်မိုးသေးကြီးမဲကြီးရွာနေတဲ့ညတညမှာမြစ်ကိုတရာအောင်ထဲဖြက်ကူးခဲ့တာပါအဲ့ဒီတုန်းကဆိုရင်သူ့အသက်ကလေးရဲ့မှ20ပဲရှိသေးတာပေါ့သူဟာလန်ခရီးမှာ9လကြာပြီးမှမှတောင်ကိုရီးယားမြို့တော်ဆိုးကိုစိုက်စိုက်မြိုက်မြိုက်ရောက်လာခဲ့ပါတယ်တရုတ်လာအိုထိုင်းအဲ့ဒီသုံးနိုင်ငံကိုအဆင့်အဆင့်သွားခဲ့ပြီးမှပန်းတိုင်ဖြစ်တဲ့တောင်ကိုရီးယားကိုသူရောက်သွားတာပါမြောက်ကိုရီးယားကနေတောင်ကိုရီးယားနယ်စပ်ဘက်ကိုတိုက်ရိုက်သွားဖို့ဘလို့မှမဖြစ်နိုင်လို့အဲ့ဒီလိုဒုက္ခခံပြီးတကွေ့တပတ်ကြီးသွားရတာပါ၁၇လအကြာမှာမှအမေဖြစ်သူကသူသားတောင်ကိုရီးယားကိုဘေးမတည်ရမခရောက်သွားကြောင်းသတင်းရပါတယ်ကင်ဟာတောင်ကိုရီးယားမှာရရအလုပ်ပေါင်းစုံလုပ်ပြီးပတ်စံချစ်ကုတ်စုပါတယ်2019ခုနှစ်မှာတော့စိတ်ချရတဲ့ပွဲစားတစ်ယောက်နဲ့ချိတ်ဆက်ပြီးသူ့အမေကိုကယ်ထုတ်နိုင်ဖို့လုပ်ပါတယ်။သူကလေရင်လက်မှတ်ဝယ်ပြီးတရုတ်ကိုသွားပါတယ်။ပြီးတော့မြောက်ကိုရီးယားနယ်စပ်နားအထိသွားပြီးအမေကိုစောင့်တာပေါ့။တရုတ်နယ်စပ်ကမြောက်ကိုရီးယားနိုင်ငံသားတွေဟာတရုတ်ဖုန်းတွေသုံးပါတယ်။သူ့အမေကသူများဖုန်းကိုငှားပြီးသားနဲ့ဒီကိစ္စအကြောင်းပြောရပေမဲ့သူကြောက်လို့မလိုက်ရဲသေးဘူး။နောက်တစ်ခါမှပေါ့လို့ပြောလိုက်ပြီးမှပဲလိုင်းကျသွားပါတယ်။ဒါနဲ့ကင်လည်းပြာနောက်သွားပါတော့တယ်။သူမှာစုထားသမျှပတ်စံလဲကုန်ဗီဇာတက်တန်းလဲကုန်တော့မယ်လေဒါနဲ့သူကိုယ်တိုင်ပဲမြောက်ကိုရီးယားငရဲကန်းတဲ့တစ်ခေါက်ပြန်သွားပြီးအမေကိုခေါ်ထုတ်ဖို့ဆုံးဖြတ်လိုက်ပါတော့တယ်မြောက်ကိုရီးယားကထွက်ပြေးသွားတဲ့လူနိုင်ငံနဲ့ပြန်ခိုးဝင်လာတာမိသွားရင်သူရောသူ့မိသားစုပါအသက်ခံရနိုင်ပါတယ်တေလောက်အောင်ကြောက်ပေမဲ့ဒီလိုမှမလုပ်ရင်အမေနဲ့ဒီတသက်ပြန်တွေ့ရမှာမဟုတ်တော့ဘူးလေလို့ကင်ကပြောပါတယ်ဒါနဲ့သူလဲမြောက်ကိုရီးယားဘက်ချမ်းကစစ်သားအဆောင်ကျက်တွေဘယ်ချိန်မှချောင်းတယ်လဲဆိုတာကိုတရုတ်ဘက်ချမ်းမြစ်တစ်ဖက်ကန်းကနေစောင့်ကြည့်ပါတယ်။ဒီတော့သူတို့ညစာထွက်စားတဲ့အချိန်ဆိုချောင်းတတ်တယ်ဆိုတာသိလာပါတယ်။ဒါကြောင့်နောက်နေ့မှာတော့မြောက်ကိုရီးယားစစ်သားအဆောင်တွေညစာထွက်စားတဲ့အချိန်အထိစောင့်ပါတယ်။အဆောင်တွေထမင်းထွက်စားနေတော့မှညံ့ๆဆန်းဆန်းခိုးဝင်ပြီးတတော်တဲ့ဝင်ပုံးပါတယ်။ရင်တထိတ်ထိတ်နဲ့ပဲသူဟာအမေအိမ်ရှောရှောရှူရှူရောက်သွားပါတယ်။အမေဖြစ်သူကလည်းသားကိုမထင်မှပဲပြန်တွေ့လိုက်ရတော့ပထမကြက်သေးသေးသွားပြီးနောက်တော့ငိုပါတော့တယ်သားကိုပြန်တွေ့ရလို့ဝမ်းသာပေမဲ့အဲ့ဒီအပျော်ထက်စိုးရိမ်တော့ကပိုအားကောင်းလာပါတယ်
Tu da da pan kan ya yin, atta kan ya ma li. Kim ha, dpa gan chit de te yogu, a me ne piang dwa lu ya ang si zi na, na san na ye, jia dwa ba de. Phong rui a jing jing se di, pwe za rui ne lan che ya la, so ro, tu phong go, miya go ri ya, ya shi te cho, che ya kan mi dwa bi, tu ing go, la mui ba ro de. Eri a ching, tu ing ma ma shi lo da bo. Miya go ri ya, anna bai re ga, tu me go, pan ko dwa bi, tu da neng an de piang ko win la de, so ra, ho la, so bi, a miyo miyo, shai ne, ne se, me miya ma de. Javi me, a me ga le, bu be, khan ni lai ba de. Now so no, kim le, di yo ba chang go, di yao te be, piang bi la ya bi na po. ตู่ตองโกเรียเปลี่ยนหยอดตัวတော့လေတองโกเรียစုံစမ်းစစ်ဆေးရေးဖွဲ့ကသူ့ကိုမြောက်ကိုရီးယားတရှိုလို့ထင်ပြီးရုံးတယ်မှာတော့တယ်သူကအမှန်တိုင်းထွက်ဆိုတော့တရားသူကြီးကတက်ညာပြီးထောင်တန်း၆လပဲချလိုက်ပါတယ်သူစစ်ကြောရေးမှာစစ်ဆေးခံနေရတော့မှာပဲသူ့မေတရုတ်ဘတ်ချန်ရောက်လာပြီးလို့ပွဲစားစီကဖုန်းဝင်လာပါတယ်အဲ့ဒီဖုန်းဝင်လာတော့ကျွန်တော်မှာပြောလိုက်တာမှာထကမတက်ပဲလို့အဲ့ဒီတော့ကခံစားချက်
တောင်ကိုရီးယားကိုရောက်လာပါတော့တယ်အခုလိုလွတ်မြောက်လာလိမ့်မယ်လို့ဘယ်တော့မှမထင်ထားခဲ့မိဘူးလို့အမေဖြစ်သူကပြောပါတယ်ကင်ထောင်ကြတယ်ဆိုပေမဲ့တောင်ကိုရီးယားမှာထောင်ကြတာဟာမြောက်ကိုရီးယားစံနှုန်းနဲ့ကြည့်မယ်ဆိုရင်တကယ်ကိုဇိမ်ကြကြနေရတာပါထောင်ထဲမှာအစားတောင်လည်းကောင်းကောင်းမွန်မွန်စားရတယ်လို့စားအုပ်တွေလည်းစိတ်ကြိုက်ဖတ်လို့ရပါတယ်။တခုရှိတာကတော့သူထောင်ကျနေလို့အလုံးမလုံးနိုင်ပဲအကျွေးတွေတက်လာတာပါပဲ။အကျွေးဆိုတာကတော့ပွဲစားတွေကိုပေးရမယ့်အကျွေးတွေပါ။အဲ့ဒါကလွဲလို့ကျန်တာတွေအဆင်ပြေပါတယ်။သူကအမေစိတ်ပူမှစိုးလို့ဆိုပြီးထောင်ကျတဲ့ကိစ္စကိုအမေမသိအောင်ဖုံးဖိထားပါတယ်။အမေလို့သူကလည်းတောင်ကိုရီးယားကိုရောက်လာတာတောင်သားကိုတတော်နဲ့မတွေ့ရတော့တန်တရားဝင်လာပါတော့တယ်။နောက်ဆုံးကြတော့မှသူ့သားအလိမ်မာလေးထောင်ကျနေကြောင်းသိလိုက်ရတာပါ။တားလေးထောင်ကျနေတယ်ဆိုတာသိလိုက်ရတော့ကျမကဘာကြီးအမှောင်ကျသွားတယ်လို့ခံစားလိုက်ရတယ်။ကျမသားလေးကကောလိပ်ပဲတက်ချင်ရှာတာပါ။ဒါပေမဲ့ကျမကြောင့်သူ့မှာကောလိပ်မရောက်ပဲထောင်ထဲရောက်သွားရရှာတယ်လို့အမေကပြောပြီးမျက်ရည်တွေဝဲလာပါတော့တယ်။သူကထောင်ထဲကသားစီစာပုံမှန်ရေးပါတယ်။သားနဲ့စာဆက်သွယ်ရတော့တိတ်ကြီးအထီးမကျန်တော့ဘူးပေါ့။စာနယ်ပဲလွမ်းဖြေနေရတဲ့သူတို့သားမိဟာ2020ခုနှစ်စက်တင်ဘာလ13ရက်မှာတော့စုံစည်းခွင့်ရသွားပါတော့တယ်။သူ့မှာအဲ့ဒီနေ့သူသားထောင်ကလွတ်မယ်ဆိုလို့ည12နာရီထိုးပြီးကတည်းကထောင်ရှိမှသွားထိုင်ဆောင်နေခဲ့တာပါ။တောင်ကိုရီးယားကထောင်တွေလဲမြောက်ကိုရီးယားကထောင်တွေလိုပဲဖြစ်မယ်ဆိုပြီးသူ့မှာသားအတွက်စိတ်မကောင်းဖြစ်လို့မဆုံးပါဘူး။သားကိုမြင်လိုက်ရတော့မှပဲထောင်ထဲနေရထိုင်ရတဲ့အခြေအနေကိုရိပ်စားမိပြီးစိတ်သက်သာရနည်းနည်းရသွားတော့တာပါ။မြောက်ကိုရီးယားကထွက်ပြေးလွတ်မြောက်လာသူတွေကိုတောင်ကိုရီးယားအစိုးရကတိုက်ခန်းပေးတာကြောင့်သူတို့ဟာနေစရာအတွက်မပူရပါဘူးပြီးတော့အလုရှာလို့ရအောင်ဆိုပြီးအစိုးရကသင်တန်းတွေပေးပြီးပညာရက်တွေလေ့ကျင့်သင်ကြားပေးပါသေးတယ်ဒါကြောင့်ကင့်မမေလဲသင်တန်းတွေတက်ရပါတယ်မြောက်ကိုရီးယားမှာတုန်းကဆိုလျှက်စစ်မီးလဲမှန်မှန်မရအပူပေးစနစ်ဆိုတာလည်းမရှိတော့စောင်းရင်းဆိုခိုက်ခိုက်တုံနေအောင်ချမ်းပါတယ်တောင်ကိုရီးယားမှာကြာမှအပူပေးစနစ်နဲ့ဆိုတော့စောင်းနှင်းမှာလည်းနေရထိုင်ရတာတက်တောင့်တတာရှိပါတယ်။ဒါကြောင့်အပူပေးစနစ်ကိုကင်အမေကသဘောအကျကြီးကြာနေပါတော့တယ်။ပြီးတော့ကင်ကကားတစီးကိုအရေးကျနဲ့ဝယ်ထားပါပြီ။အခုတော့သူကကောလိပ်တက်ဖို့လုပ်နေပါပြီ။အားတဲ့ချိန်တွေမှာတော့အာကစားခံမှသွားပြီးအာကစားလုံးလိုက်ရုပ်ရှင်ယုံသွားပြီးရုပ်ရှင်ကြည့်လိုက်လုပ်ပါတယ်။အခုချိန်မှာသာအဆစအရာရာနှီးပါအဆင်ပြေနေပေမဲ့သူတို့ရင်ထဲကစိတ်ဒဏ်ရာကတော့အခုအထက်ထိမပြောက်သေးပါဘူးကင်ဆိုရင်အသက်28နှစ်ရှိနေပြီဆိုပေမဲ့တငယ်ချင်းတွေနဲ့တောင်တက်ခီးမသွားပါဘူးဘာဖြစ်လို့လဲဆိုတော့မြောက်ကိုရီးယားတဲ့ပြန်သွားခဲ့တော့ကအဖမ်းခံရမှဆိုလို့တော်တဲ့တောင်တဲ့ဆိုးတထိတ်ထိတ်ပုန်းခိုနေခဲ့ရတာကိုပြန်တရိယာမှဆိုလို့ပါတဲ့အမေလို့သူကလည်းရွေးကောက်ပွဲနာနီးရင်တောင်ကိုရီးယားနိုင်ငံရေးသမားတွေလော့စပီကာတွေနဲ့မဲဆွယ်တရားလာဟောတဲ့အသံတွေကိုနားမခံနိုင်ပါဘူးအကြောင်းကတော့မြောက်ကိုရီးယားမှာတုန်းကဆိုရင်ဝါရဖြန့်သချင်းတွေဟောပြောပွဲတွေအိမ်သားမှာလော်နဲ့ဖွင့်နေတဲ့အတန်တွေကိုပြန်တရိယာလာလို့ပါတဲ့အာနာရှင်ဆိုတာဟာပြည်သူတွေကိုနားချမ်းသာတော့မပေးပါဘူးကင်တောင်ကိုရီးယားကိုရောက်စတုန်းကဆိုရင်တောင်ကိုရီးယားနိုင်ငံသားတွေမြောက်ကိုရီးယားအကြောင်းဘာဆိုဘာမှမသိတာကိုအံ့ဩလို့မဆုံးပါဘူးတဲ့တချို့တောင်ကိုရီးယားနိုင်ငံသားတွေဆိုရင်မင်းလူတက်တက်အောင်လေ့ကျင့်ထားသလားလို့တောင်သူ့ကိုမေးကြပါတဲ့မြောက်ကိုရီးယားနိုင်ငံသားတွေလည်းတောင်ကိုရီးယားတွေလိုပဲလူသားတွေပါဒါကြောင့်ကျွန်တော်တို့လည်းလူခွေရင်းနဲ့ထိုက်တန်ပါတယ်လို့ကင်ကဆိုပါတယ်အခုတော့သူတို့သားမိဟာလူခွေရင်းဆိုလို့မူးလိုတောင်ရှူစရာမရှိတဲ့မြောက်ကိုရီးယားကျွန်းငရဲကန်းကနေလွတ်မြောက်ပြီးလူကိုလူလိုဆက်ဆံတဲ့တောင်ကိုရီးယားမှာအခြေကျနေကြပါပြီ
Washington Post မှာဖော်ပြထားတဲ့စောင်းပါးကိုဘာသာပြန်ပြီးဒီအကြောင်းအရာကိုတင်ဆက်ထားတာဖြစ်ပါတယ်ရှင်။အဆုံးအထိနားဆင်ပေးကြတဲ့အတွက်အထူးကျေးဇူးတင်ရှိပါတယ်။အားလုံးပဲအဆအဆရရအဆင်ပြေကြပါစေ။